မင်္ဂလာပါဖုန်းခေါ်ဆိုမှုတွေကိုဘလွန်လန်နေကိုပြောပြပေးပါမယ်ကိုပိတ်စီခြင်းနဲ့နိုင်ငံပေါ်မူတည်ပြီးတော့ location နဲ့အဲ့ဒီနိုင်ငံဖုန်းတွေကိုကျွန်တော်တို့ရဲ့ဖုန်းကိုမဝင်အောင်ပိတ်ထားလို့ရပါတယ်ဥပမာကိုကမြန်မာနိုင်ငံမှာဆိုရင်ထိုင်းနိုင်ငံဖုန်းတွေဝင်မလာအောင်ကိုကထိုင်းနိုင်ငံမှာဆိုရင်မြန်မာနိုင်ငံဖုန်းတွေကိုဝင်မလာအောင်ကျွန်တော်တို့ကပိတ်ထားလို့ရတယ်ကျွန်တော်တို့ကမြန်မာနိုင်ငံဆိုရင်တော့ plus 95စတာတဲ့ဖုန်းနံပါတ်တွေကိုကျွန်တော်တို့ကိုဝင်လာလို့မရအောင် location နဲ့ပိတ်ထားလို့ရတယ်ဒါမှမဟုတ်ရင်ကိုကမြန်မာနိုင်ငံမှာဆိုရင်တော့ထိုင်းနံပါတ် plus 66ကုန်းနံပါတ်နဲ့စလဲနံပါတ်တွေကိုကျွန်တော်တို့မြန်မာနိုင်ငံဖုန်းတွေကိုဝင်လို့မရအောင်ပိတ်ထားလို့ရတယ်ဒါဥပမာပြောရချင်းဖြစ်တယ်အခြားနိုင်ငံတွေမှာလည်းဒီလိုပါတယ်ကိုမဝင်လာစေချင်တဲ့နိုင်ငံတွေကို location နဲ့ကုန်းနံပါတ်နဲ့ပိတ်ထားလဲနီးလန်းချပါတယ်ဒါဆိုရင်ဘယ်လိုမျိုးပိတ်မလဲโอเคဒါဆိုရင်ကြည့်လိုက်အောင်ပထမဆုံးနဲ့ကိုယ့်ရဲ့ဖုန်းနဲ့ဝင်ဖုန်းနဲ့ရောက်တာနဲ့ဒီအပေါ်မှာရှိတဲ့ SNS တချို့ဖုန်းနှိပ်ပြရနဲ့ setting ကိုထပ်ပြီးရောနှိပ်ပြလိုက်မယ်ဒီနေရာရောက်ပြီဆိုရင်တော့ဒီအောက်မှာရှိတဲ့ SED ဆိုနေရာကိုတစ်ချက်ထပ်ပြီးရောနှိပ်ပြလိုက်မယ်ဒီနေရာရောက်ပြီဆိုရင်တော့ကျွန်တော်တို့ကဒီအပေါ်ဆုံးမှာရှိတဲ့ broker ဆိုရှိရဲ့အဲ့ဒီနေရာတစ်ချက်ထပ်ပြီးတော့နှိပ်ပေးလိုက်မယ်ဒီနေရာရောက်ပြီဆိုရင်တော့ကျွန်တော်တို့ကနိုင်ငံနဲ့ location နဲ့ပိတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာရှိရဲ့ profile location ကိုတစ်ချက်နှိပ်ပေးလိုက်မယ်ဒီနေရာရောက်ပြီဆိုရင်တော့ကျွန်တော်တို့ကဒီအပေါ်မှာရှိတဲ့ account လေးကိုတစ်ချက်နှိပ်ပေးလိုက်မယ်ပြန်နဲ့ကျွန်တော်တို့ကိုမခေါ်စေချင်တဲ့နိုင်ငံကိုကျွန်တော်တို့ကလိုက်ရှာပြီးရွေထည့်ပေးလိုက်မယ်။ကျွန်တော်တို့ဖုန်းကိုဘယ်နိုင်ငံကနေပြီးတော့ခေါ်တာမကြိုက်ဘူးဆိုရင်ကျွန်တော်တို့ကဒီနေရာမှာရွေထည့်ပေးလိုက်မယ်။ဟိုမှာဒီမှာဆိုရင်တော့ကျွန်တော်တို့ကဂျပန်ပြီးတော့ကျွန်တော်ညမာကျွန်တော်ထိုင်းမှာပြည်တဲ့အတွက်ညမာရဲ့ဖုန်းရဲ့ကျွန်တော်ဥပမာလောက်ပြမယ်တခုမဟုတ်ဘူးအများကြီးကျွန်တော်တို့ရွေးချယ်ထားလို့ရရဲ့ပြီးရနေကျွန်တော်ဒီလိုမျိုးအမှန်ကြီးလေးရှင်းပြီးသွားပြီဆိုရင်တော့အတီးပြဖို့အတွက်အပေါ်မှာရှိတဲ့အမှန်ကြီးကိုထပ်ပြီးရောနှိပ်ပေးလိုက်မယ်ဒီမှာဆိုရင်တော့ဂျပန်နဲ့ညမာကကျွန်တော်တို့ရဲ့ဖုန်းကိုခေါ်လာပြီဆိုရင်တော့ခေါ်လာလို့ရမှာမဟုတ်ပါဘူးအော်တိုပဲဘလော့တလူမျိုးအဲ့ဘက်ကခေါ်လာလို့ရမှာမဟုတ်ဘူးဒီမှာဆိုရင်တော့ plus 95ကုန်းနံပါတ်စာလဲဖုန်းနံပါတ်တွေကကျွန်တော်တို့ခေါ်လာလို့မရဘူးဒီနေရာမှာချွင်းချက်တစ်ခုကိုကျွန်တော်တို့ကလှူဆောင်ထားပေးလို့ရတယ်ဒါကဘယ်လိုမျိုးအလုပ်လုပ်လဲဆိုရင်တော့ဖုန်းနံပါတ်တစ်မျိုးလေးကကျွန်တော်တို့ရဲ့ဖုန်းကိုအချင်းချင်းချင်းခါခါခေါ်ရဆိုရင်တော့ဝင်လာလို့ရအောင်လှူထားလို့ရတယ်ဒီလိုမျိုးအချင်းချင်းခါခါဝင်လာလို့ရအောင်လှူထားစီရင်တော့ကျွန်တော်ကဒီနေရာကိုဖွင့်ထားပေးလိုက်မယ်ဒီလိုမျိုးဖွင့်ထားပေးလိုက်မယ်ဆိုရင်တော့ဖုန်းနံပါတ်တစ်ခုလေးကနေပြီးတော့ကျွန်တော်တို့ဖုန်းကိုကျင်းကျင်းခါခါခေါ်လာလေကျွန်တော်တို့ပိတ်ထားတဲ့နိုင်ငံဖြစ်ပါစေကျင်းကျင်းခါခေါ်လာရဆိုရင်တော့ကျွန်တော်ဖုန်းကိုဝင်လာမှဖြစ်ပါတယ်ကျွန်တော်တို့ကအကျင်းကျင်းခါခါလည်းဝင်လာလို့မရအောင်ဘလိုမှကိုခေါ်လာလို့မရအောင်လှူထားစီချင်တော့ကျွန်တော်ဒီညကိုပြန်ပြီးတော့ပိတ်ထားပေးတယ်မယ်ဒီလိုမျိုးပိတ်ထားပေးမယ်ဆိုရင်တော့သူကဘလိုပဲခေါ်ခေါ်ကျွန်တော်တို့ပိတ်ထားတဲ့နိုင်ငံဖြစ်နေတဲ့အတွက်ကျွန်တော်တို့ဖုန်းကိုခေါ်လာလို့ရမှာမဟုတ်ပါဘူးโอเคถ้าဆိုရင်တော့ကိုပိတ်ချင်တဲ့နိုင်ငံနေပြီးတော့ဖုန်းနံပါတ်တွေကိုယ့်ရဲ့ဖုန်းဝင်လာလို့မရအောင်ဘယ်လိုမျိုးအော်တိုပိတ်ထားရမလဲဆိုတော့တရှိသွားလာပြီလို့ထင်ပါတယ်။ဒါဆိုရင်ဒီလိုမျိုးမဖြစ်အောင်ပုံမှန်ဘယ်လိုမျိုးပြန်လုပ်မလဲ။ပုံမှန်ပြန်လုပ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီပုံမှန်ရှိတဲ့ asset 20တချို့ဖုန်းတွေမှာတော့ asset 30ပုံမှန်တစ်ချက်နှိပ်ပေးလိုက်မယ်။ပြီးရင်ကျွန်တော်တို့ ATU တစ်ချက်နှိပ်ပေးလိုက်မယ်။ပြီးရင်ကျွန်တော်တို့ကဒီမှာရှိတဲ့အမှန်ကြီးလေးကိုပြန်ဖြတ်ချင်တဲ့ဖုန်းနိုင်ငံကိုအမှန်ကြီးလေးပြန်ပေးလိုက်မယ်။ကျွန်တော်နှစ်ခုလုံးပြန်ဖြတ်မယ်။ပြီးရင် remove တစ်ချက်နှိပ်ပေးလိုက်မယ်။ပြန်နဲ့ထပ်ပြီးတော့ remove ကိုချက်နေပြီလားမယ်ဒီလိုမျိုးဆိုရင်တော့ကျွန်တော်တို့ရဲ့ဖုန်းကိုကြိုက်တဲ့နိုင်ငံအနေမျိုးခေါ်လာလို့ရပြီပုံမှန်လို့ပြန်ဖြစ်သွားပြီဖြစ်ပါတယ် okay ဒါဆိုရင်တော့ကိုယ့်ရဲ့ဖုန်းကိုကိုကြိုက်တဲ့နိုင်ငံအနေမျိုးမခေါ်စေချင်ဘူးခေါ်လာစေချင်တယ်ဘယ်လိုမျိုးပိတ်ထားရမလဲဘယ်လိုမျိုးဖွင့်ထားရမလဲဆိုတော့ဒီချီနားလဲတော့လို့ပြီလို့ထင်ပါတယ်ဒီဗီဒီယိုလေးကိုကျန်နေတယ်ဆိုရင်တော့ like share လေးပြုလို့ပြီးပါ